Hi everyone, welcome back to my English learning studio. In this video, I want to share this idiom, kill two birds with one stone. အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာကျွန်မကဒီ idiom လေးရဲ့အဓိပ္ပာယ်ကို sharing လုပ်ပေးမှာဖြစ်ပါတယ်ရှင်။ဒီ idiom လေးဆိုလို့ရှိရင်အရန်ကိုအသုံးများတဲ့ idiom တစ်ခုဖြစ်ပါတယ်။ Meaning of kill two birds with one stone သူရဲ့အဓိပ္ပာယ်ဆိုလို့ရှိရင်ဒီ get လုံးတဲ့နဲ့ငှက်နှစ်ကောင်သေးတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော် to achieve two things by doing a single action အဲ့တော့ဒီ action တစ်ခုလုပ်ရုံနဲ့ကိစ္စနှစ်ခုပြီးမြောက်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်မြန်မာလိုဆိုလို့ရှိရင်တစ်ချစ်ခုတ်နှစ်ချစ်ပြက်ဆိုတဲ့အဓိပ္ပာယ်ပါနော် For example we can kill two birds with one stone by learning English when we watch English movies ဒါတို့တွေဒီအင်္ဂလိပ် movie ကြည့်ရင်လည်းအင်္ဂလိပ်စကားကိုလေ့လာလို့ရတယ်တစ်ချစ်ကုတ်နှစ်ချစ်ပြတ်ပေါ့ဆိုတဲ့အဓိပ္ပာယ်နဲ့သုံးလို့ရပါတယ်နောက်ထပ်ဥပမာတစ်ခုကတော့ I killed two birds with one stone and I picked the kids up on the way to the supermarket အဲ့တော့ငါဒီ supermarket ကအပြန်ကလေးတွေကိုတခါတည်းဝင်ကြိုခဲ့တယ်တစ်ချစ်ကုတ်နှစ်ချစ်ပြတ်ဖို့ဟေးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုလေးမှာဒီတစ်ချစ်ခုတ်နှစ်ချစ်ပြတ်ဆိုတဲ့ပေါ့နော်ဒီ idiom အသုံးအနှုန်းလေးကို sharing လုပ်ပြသွားတာဖြစ်ပါတယ် Bye bye see you